စကိုင်းတိုင်းရွှေဘိုခရိုင်ခေဦးမြို့နယ်အတွင်းကကျေးရွာ၁၁ရွာကိုစစ်တပ်ကနိုဝင်ဘာ၁၇ကနေ၂၇အထိဆယ်ရက်ကြာစစ်ကြောင်းထိုးဝင်ရောက်ခဲ့ရမှာနေအိမ်900ကျော်မီးလောင်ပြာချခဲ့တယ်လို့သိရပါတယ်။စစ်ကြောင်း၃ကြောင်းနဲ့လင်းရင်မှာ၃မီစီးနှင်းခဲ့ရမှာကလေးငယ်တူအပါအဝင်အရက်သားတွေနဲ့ PDF တွေစုစုပေါင်း23ဦးထိအသက်ခံခဲ့ရပါတယ်။ခင်ဦးမြို့နယ်တွေကပေါင်လေကုံလက်ပံကြီးမတောင်းကြီးရွှေကာစီစုံလေးနှဲတွင်စောကြီးတနတ်စိန်မုံလှမြင်းတောင်မြစ်တော်စတဲ့ကျေးရွာတွေကဒီသကန်2000ကျော်ထွက်ပြေးနေရပြီးအရေးပေါ်အကူအညီလိုအပ်နေတာပါ။စစ်တပ်လက်ချက်ကြောင့်အိုးမဲအိမ်မဲဖြစ်သွားတဲ့တနတ်စိန်နဲ့ရွှေကာရွာကတက်ကြီးရွယ်အိုးတွေဟာဖုန်ကြီးကျောင်းမှာခိုကတ်စားတောက်နေရတယ်လို့မိတဲ့ကအကျွမ်းကြံလေးတွေနဲ့တဲပြန်ဆောက်ပြီးနေကြရပါတယ်။သူတို့ရဲ့စကားသံတွေကိုမြန်မာနောင်ကစူးစီးဖော်ပြပေးလိုက်ပါတယ်။အခုတော့ဟေးဖုန်ကြီးကျောင်းလဲနားနေပြီသူများထောက်ပန်းတဲ့အစားနဲ့သူများပို့တဲ့အဝယ်အစားဝေးပြီးတော့နေနေရတာပဲငါညီမရေဘဝတွေကတော့အကုန်လုံးဆုံးရှုံးသွားတော့တာပဲ။ပြန်ကြည့်ပြီးညီမရေပြာပုံးကြံရတော့တာပဲ။ဘာမှကိုဘာတခုမှကိုရကြံတရားမပါတော့တာပဲ။ရှိလဲမရှိရတော့ဘူး။တိုင်ဝါရှေးအိမ်နေဆိုတော့အကုန်လုံးအောက်ကအလှိုင်ကောင်းထီအောင်ဖွဲ့ဝင်ပြီးလောင်သွားတာပဲသူတို့ကောင်းကျိုးရခြင်းလို့အများကိုပဲလော်တယ်လို့လော်နေမှာတော့သူတို့ဖို့ရဘာမေတ္တာမှလည်းပို့ခြင်းတရားအကြောင်းမရှိတော့ဘူးလေသူတို့ကတော့သူတို့ကောင်းမယ်ထင်လို့လုပ်နေကြတာပဲအမားတို့အနေနဲ့ကတော့ပြောမှဆိုအကုန်လုံးဘဝတွေအကုန်ဆုံးရှုံးသွားတော့တာလေသူတို့ဘာပြောလို့မှလည်းပြောလည်းမပြောခြင်းတော့ဘူးသူတို့ဖို့ရကတော့စိတ်ရင်းနဲ့လည်းမထက်ခြင်းတော့ဘူးပဲအမားတို့ကတော့အသက်ရှင်နေတဲ့ရွေးသူတို့ဖို့ရဘလို့နီးဘလို့သူတို့လက်အောက်ကမနေရအောင်ကြံရုံရှိတော့တာပဲငါညီမရဲ့ရွှေကဩမကြီးတို့အိမ်ရောအေးရောအခုချော်ပါလိကြံသေးတယ်အခုကဒီတောင်ဘက်ကအဲ့ဒီဘယ်ဘူလီယာကားနေလို့တဲလေးရန်ပတ်ပေါ်ကအကြောင်းနေကြတာမျိုးကောင်းမြာလဲတက်ချီမြာဖြစ်ရေးပါတဲ့အချို့ကတော့လေဟိုတော်တဲ့တဲလေးတွေစောက်တာတော့ဘူးတဲလေးတွေစီသွားနေကြတယ်ဒီတို့ကတော့အဲ့တော်တဲ့တဲလည်းမစောက်ဘူးစောက်တော့အဲ့ဒီဒီချိုးနေကြတာ။ဟုတ်။တချို့ကကျတော့နောက်တဲလေးတွေစောက်တာတော့တော်တဲ့တဲတွေတော့ပြန်ကြတာ။ဟုတ်။ဒီကြောင်တော့ဒီမရှိတော့ဘူးပါ။ဟုတ်။အဲ့ဒီစောက်တဲ့ကဘာလုံးလုံးမှဒီမှာရှိရင်မကွေးနိုင်ဘူး။ဟုတ်။အဲ့ဒီကြောင်တော့ကြောင်မှာမမီးရမှာ။အဲ့တဲလေးတဲ့နီ။သူကလည်းရှိတော့တာ။94။ဟုတ်။အိမ်ကရော။အိမ်ကတော့ပါ။哦အကုန်ပါအကုန်ပါကြောင်းကြောင်းမှာအကုန်ပါလေသုံးလုံးကြိုင်လာပဲလာမှာပေါ့ပဲဘုသူကြီးမြောက်ပြောနေတာသူများပေးတာဝတ်စီအပ္ပဒါစာနေလာပေါ့ဝင်နေတယ်အမလေးစစ်တာမှာတော့ညီမရဲ့ပြောအောင်မယ်ရွာကိုအရင်တည့်ရမီးရှို့သွားရတော့တော်တဲ့ကိုနေရတော့ကျွတ်တို့တနတ်တွေနဲ့လိုက်ပြလို့တော့ကောက်ပင်ငါကယ်လို့ပါတော့ကောက်ပင်ကြလေးဘက်ကုန်ပြီးဝက်ခရရတဲ့ဘဝပါငါညီမရဲ့နောက်အရင်ရက်ကိုရွာမီးရှို့ပြီးတော့နောက်ရက်ကျတော့တော်တဲ့ပုံတော်အဲ့တော်တဲ့ထိလိုက်ပြဆိုဟုတ်ပါတော့အမားတို့နေတဲ့တော်တဲ့ကိုတော့တော်တဲ့ကိုလေးဒီလိုတော့ရွှေ့ကြတဲ့တဲလေးတွေတဲလေးတွေကိုလိုက်ပြီးတော့တော့အဲ့မဲ့တော်တဲ့တဲကိုလည်းတော့တဲပို့ထားတဲ့စံပိုင်းတွေစီပုံးတွေ15ဦးထွက်လောက်အကုန်တလုံးတဲကြီးပါအကုန်လုံးမီးပုံတိုက်သွားပါတယ်မီးရဲရွာထဲကနေကြောက်လို့တော်တဲ့ပစ္စည်းရလိုက်တဲ့လူတွေကအမားတို့တွေကတော့ငိုကြရဲပေါ့ပေါ့နေလိုက်တယ်လို့လည်းဖြစ်သွားတာပါအေးတော့မထင်ထားဘူးလေကိုတောင်မဲ့ရွာတောင်မဲ့အဝင်ထွက်မရှိဘူးဆိုတော့မထင်ထားတဲ့အတွက်ကဘာမှတိတ်ပြီးများများတဲပို့ထားတာမရှိလိုက်တဲ့အတွက်ဆိုတော့လာနေပြီလာနေပြီဆိုမှတန်းပြေရတဲ့ခါကျအမားတို့တွေကလက်မဲ့ဒီပဲဟေးအခုအမားတို့ခန္ဓာကိုယ်ပေါ်ဝင့်နေတဲ့အဝတ်တရားအကုန်လုံးသူများလာပြီးပံ့ပိုးပြီးထောက်ပံ့ထားတာတွေနဲ့အမားတို့အသက်ရှင်နေရတာဟေးသူတို့တော့ကောင်းရာဘုံဌာနငါတို့ပြည်သူလူထုဖင်ခူးတိုင်းပြီးကောင်းတဲ့ဘဝကိုရောက်ကြပါစေလို့သူတို့မေတ္တာပို့ပါတယ်လို့အဲ့မင်းအောင်လိုက်ခုသူဖြစ်ချင်နေတဲ့ဘယင်ကြီးဖြစ်အောင်သူဖြစ်ချင်နေတဲ့တမတားကြီးဖြစ်အောင်လူတွေကိုပဲလော်ပြီးတော့အိုးမဲ့အိမ်မဲ့လောက်သားတွေကိုမင်းသူမြင်ကြလို့လုံနေမှာတော့ငါတို့တွေကကျေနပ်ပါတယ်လို့အဲ့ဒီလိုလေးတော့ပြောကြပါတယ်သူတို့ကိုကျေနပ်ပါတယ်သူတို့ကရောကျေနပ်သလားတို့ကတော့သူတို့လောက်တဲ့ဟာတွေခံစားနိုင်ပါပြီ
เจ้าเว้ยอะไรเนี่ยกองลงยังเว้ยไปแล้วจีเว้ยโอเดียสามีกองทุกข้าเป็นเลยเว้ยเนี่ยจะอะไรกูอันนี้ฮับยี่ดูรูเป็นหลอดเลยหลอนเนี่ยอะไรกูไม่เอาไหนโน้ตไม่ทุนโน้ตเจ้าหน้าบาดละลูกช่วงเอี้ยวอะไรที่ตอนนี้เลยที่เด็กๆที่เบาเราทำเนี่ยเอาดอกกูไม่ใช่ดอกกูเนาะยาจานเอาไว้ดอกยาวาดามาเทียบเอาเราทำยัง เองาลองดาจีจ้ะเที่ยงคว้าไปยังกูไม่จ้างเห็นด่ะรู้เราเยอะรู้เราตัวตาไปเอ๊ะมาเราบ่ว่าเลยอุดิโรมีเงี้ยรู้ตัวเราเจ้าตาไปสูบีดอกเพี้ยนนายเอาเพี้ยนนี่จ้าตาบ้าหวานเนี่ยตาเราเบี้ยวมันนี่เนี่ยกงลงอายไม่ว่าจะไปเลยรู้ได้กงไอ้พอได้คู่มาก็ไม่ยากยิ่งแต่บ่ว่าอยากตัวมาเราเอ๊ะใส่ขังตาจะการเราเพี้ยนตาบ้านยิ่งมาเห็นตาไปมาเราเลยเอาคู่อ่ะ ก็เปลี่ยนมีเพี้ยนในอย่างเพี้ยนในอย่างแบบเฮ้ยงั้นรู้เว้นเนี่ยพี่ดอกยิงก็แบบแบบเพี้ยนนี่แหละบ้ามามาอาจจะมาทุ่งดอกอาจจะเราตู้รู้ดีเนี่ยงั้นรู้ดีเนี่ยแบบรู้นี้ยิงใส่ยามาเลยน้าวได้เปลี่ยนด้วยยามาดีเลยด้วยข้างมีเราเจ้าในรู้คู่ใจนี่แหละเอ็งโง่ตัวตาจีตาเอ็งโง่เนี่ยแล้วมันรู้ว่าเดี๋ยวพงศ์ยิ่งเจ้าในแม่เนี่ยพี่พงศ์ยิ่งเจ้าแม่เชื่อใจเนี่ยอะไรกูดีแม่พงศ์ยิ่งเจ้าอ
နင်းနေကြရတာမိုးကတစ်ချက်ဘယ်ဘက်တစ်ချက်ကခံရလိုက်ပါမိဘဘိုးဘွားရှိလို့လားနေကြရတဲ့အိမ်ကိုလက်ထက်ဆိုဘာလည်းမဆောင်တာအခုဆိုအဲ့အိမ်မျိုးလည်းကျမရေးနဲ့ပတ်သက်လို့လည်းလိုအပ်နေတာပဲငန်းကျင်မရဲ့ခုအားဆရာမအားလည်းဒီနာနင်းနီနနာကိုစီကိုမလာရကြဦးမလာရကြတဲ့ခါကျတော့ကိုပါတဲ့ဆေးလုံးလေးနဲ့ညောင်းလဲဆေးလုံးလေးနဲ့ပဲချောင်းဆိုးလဲကိုဒီလိုနဲ့နေနေရတာပဲဟုတ်ပါဘူးဟုတ်ပါဗါတဲ့နေသူတို့ဆိုတော့ကဲနောက်တော့ဘလို့နေရာမှတော့မသိဘူးစစ်တပ်ရဲ့စစ်ကြောင်းထွန်းဝင်ရောက်မှုမှာခင်ဦးမြို့နယ်ကံတရာရွာနားမှာစစ်ရှောင်နေတဲ့ငါးရန်ကျောင်းသားမောင်ရဲမင်းတော်ပြစ်သက်ခံရပြီးသေဆုံးခဲ့ပါတယ်လေကျောင်းကပြစ်ခတ်တဲ့လက်နက်ကြီးကြောင့်သေဆုံးတာနဲ့အပြေးနိုင်လို့မိထဲမှာသေဆုံးသွားတဲ့တက်ကြီးရွယ်အိုတွေစုစုပေါင်း73ဦးတေဆုံးခဲ့ပြီးဒေသခံကာဝေးအဖွဲ့ဝင်10ဦးတိုက်ပွဲမှာတေဆုံးခဲ့ပါတယ်။အာနာသိမ့်ပြီးစန့်ကျင်သူမှန်သမျှတပ်ဖြတ်နေတဲ့စစ်တပ်ဟာလက်နက်ကန်ခုခံတိုက်ခိုက်မှုအကောင့်နဲ့ဒေသတွေကိုစစ်ကြောင်းထိုးပြီးလမ်းတစ်လျှောက်ကရွာတွေနေအိမ်တွေကိုမီးရှို့နေတာဖြစ်ပါတယ်ခင်ဗျာ။